고민하봐. 저는 안두비냐를 사원에 아침에 비디오 가이마 강남민안에 떠아래 조신 가이마 시사간에 안에 사비자이드 아침에 เนาะจะดีอ่ะโตนี่ครับมัตตมนต์ตัวเราจะมีโรแมนโรไปเมนูมีไปเลยครับตัวกูแน่ๆๆย้ายตรงอ่ะเราจะมีโรแมนโรไอ้ตรงมัตตมนต์ตัวอ้อยอ่ะตะบอกก็มีตาดูเลยเต็มชุดดูๆပြောจําไม่ใส่ท่าก็เนี่ยดูเลยสรว่าตั้วพี่แล้วขอเอาไปบ่ ပရိသတ်တွေကနေရာတိုင်းမှာရှိတယ်ဟိုလုံးကကျွန်တော်မတ်တမွန်ရဲ့ရိုက်တဲ့ကားဆိုနေပတ်မှာလုံးဝရုံပြည့်ပဲအဲ့လိုမျိုးအဲ့လိုပရိသတ်တွေကလွမ်းနေမှာပါမဟုတ်ဟာအဲကျွန်တော်ဒါကလွန်ခဲ့တဲ့9နှစ်လောက်ကရိုက်ထားတဲ့ကားပေါ့ဒီနေရာမှာတော့မတ်တမွန်ရဲ့မောင်ဒါကျွန်တော်အနုပညာလေးကိုစဝင်တဲ့အချိန်ပေါ့အဲဗီဒီယိုကိုင်းမှာခေါင်းဆောင်မင်းသားနဲ့တွေ့ရတယ်ရွှေရှင်ကိုင်းမှာဒီ
ဟိုတောက်လျှောက်လေးအောက်ဆီဂျင်အောက်ဆီဂျင်ပြီးတော့ဓာတ်သွားဒုတိယကတိတ်မကြခင်မှာလည်းနောက်ထပ်ကားလေးလောင်းမယ်ကျွန်တော်ယုံနေမှု73ကားလောက်ရှိတယ်အဲတချို့ကားရတော့မထွက်မကားရရှိတာပေါ့ဟုတ်လွမ်းလာပေါ့ဗျာအဓိက producer တွေအားနာတာပေါ့ producer ကအများကြီးရင်းနှီးထားတာလေအခုပြရဲဆိုတော့ရန်ကုန်နဲ့မန္တလေးပဲရှိတာဆိုတော့တို့တို့အတွက်ဝင်မှုတွေဆုံးရှုံးနေတာတွေတို့ရှိတာပေါ့အကြော်တော့စိတ်မကောင်းပါဘူးပရိသတ်တွေလည်းဟိုအများကြီးကြည့်ကျင်တဲ့လူအများကြီးလေမတ်တမွန်ပရိသတ်တွေကနေရာတိုင်းမှာရှိတယ်အဝေးလုံးကကျွန်တော်မတ်တမွန်နဲ့ရိုက်တဲ့ကားဆိုနယ်ဘက်မှာလုံးဝယုံပြည့်ပဲအဲ့လိုမျိုးအဲ့လိုပရိသတ်တွေကလွမ်းနေမှာပါမဟုတ်ဟာစင်နီယာဖြစ်တာပေါ့အဲ့မတ်တမွန်ဆိုကျွန်တော်မီထိုးမန်ထိုးပေးရဲ့မင်းသမီးပဲလေဟုတ်တော့ကိုနေနိုင်နဲ့ရိုက်တော့ကျွန်တော်မီထိုးမန်ထိုးအဲ့တော့သူတို့လည်းသိပါတယ်အမားတို့လည်းလေကျွန်တော်စနိုးဝိုင်းမှာ3နှစ်4နှစ်လောက်ကမီထိုးမန်ထိုးလုပ်ခဲ့ရဆိုတော့အဲ့ချိန်မှာမက်ဝဲလို့အဲမတ်တမွန်တို့အဲကျွန်တော်မီထိုးမန်ထိုးလုပ်ပေးခဲ့ဆုမတ်ဆုမျက်နှာနာလို့ပေါ့အဲ့ဒါကြောင့်ကျွန်တော်လုပ်ပေးခဲ့ရတယ်လူတိုင်းမှာတော့အိမ်မက်ဆိုတာရှိရလေအဲအဲ့အိမ်မက်ကိုမဖြစ်ဖြစ်အောင်လုပ်ဖို့ဇွဲရှိဖို့ပဲလူငယ်တိုင်းကိုပြောချင်တယ်လောကမှာမဖြစ်ဘူးဆိုတာမရှိဘူးအဲမဖြစ်သေးတာပဲရှိတယ်အဲကိုသွားမဲ့ဥတီချက်ကိုဘယ်တော့မှမလွဲမိစေနဲ့အဲအဲ့လိုမျိုးဟာရတာပေါ့ဟိုကျွန်တော်လူဘဝဆိုတာခဏလေးပဲလေအချိန်အတိုလေးတွေပဲအချိန်တန်ကြာအားလုံးပြန်ရမယ်လူတွေပဲဒါပေမဲ့လူလောကမှာကိုဖြစ်ချင်တဲ့အချိန်ခက်တာခက်တာရောက်တဲ့အချိန်မှာလူဖြစ်ရကြုံနဲ့အောင်နေရတယ်လေအကိုဝါသနာပါတာနဲ့ကိုဖြစ်ချင်တာနဲ့တတ်ထတဲ့ကြံဒါလူဖြစ်ရကြုံနဲ့ပါတယ်အဒီတန်းမှာတော့မတ်တမွန်နေရာဆိုတော့အမောင်ရဲ့နေရာဆိုတော့အရင်ထွေတွေတူတူတော့တိတ်မရှိပါဘူးခင်ဗျဟုတ်အပရိသတ်ကြီးနေနဲ့အန်ကယ်လေးကိုတရိယာလူတွေတော့မတ်တမွန်ကိုတရိယာပြီးကြည့်ချင်တဲ့ပရိသတ်တွေအားလုံးအဒီကားထဲမှာအန်ကယ်လေးနဲ့မတ်တမွန်တို့ဘလို့လေးတရုပ်ဆောင်တာလဲဆိုတာလာရောက်ကြည့်ရှုပါဘူးဒီနားနေဖိတ်ခေါ်ပါတယ်အားလုံးကျေးဇူးပါမင်းဘာကြီးပဲဖြစ်နေဖြစ်နေစန်ဒီယာငါရဲ့တရားဝင်ဇနီးလောင်းกว่า